ယခုတခါမှာတော့မြန်မာနိုင်ငံကယဟန်နာနဲ့ပုဂ္ဂိုလ်ရူမီးယားထဲမှာအကျော်မော်ဆရာတော်တစ်ပါးဖြစ်တဲ့လေဒီဆရာတော်ဖျားကြီးရဲ့ထူးခြားအံ့ဩဖွယ်ရာဖြစ်ရတဲ့ခုကြောင်းကိုတင်ဆက်ပေးပါမယ်။တခါတော့ကလေဒီဆရာတော်ဖျားကြီးဟာတရားပွဲတစ်ခုမှာတရားဟောနေတော့ဆရာတော်ကြီးရဲ့နွားမြတ်တာစာကြောင့်စီဝါရေးထိခိုက်ကုန်ကြတဲ့အမဲလိုင်စင်ပန်ရှင်များဟာလူတယောက်ငှားပြီးဆရာတော်ကိုလုကြံခိုင်းပါလေ။အဲ့ဒီလူကတရားပွဲထဲမှာတရားနာပိဋကရောင်ဆောင်ပြီးဝင်နေခဲ့ပါလေ။ဆရာတော်ကြီးတရားပွဲဆောက်တော့အဲ့ဒီလူကဘာမပြောညာမပြောမတ်တထရပြီးသူ့အိတ်ထဲကတနက်ကိုဆွဲထုတ်ခါဆရာတော်ကြီးကိုချိန်ငါပစ်လိုက်ပါလေ။အဲ့ဒီအချိန်မှာပဲအဲ့ဒီလူဟာလူရင်းမရောက်ဖဲနောက်ကိုလန်ကြကတနက်ကလည်းဒိုင်းကလေးအတန်ထွက်ပြီးအမိုးဘော်ကိုထိသွားပါလေ။ဆရာတော်ကြီးကိုတော့တစုံတရာအနေနဲ့ကြောက်ရွံ့ခြင်းမရှိပါဘေးကပိဋကတ်တွေကအဲ့ဒီလူကိုဝိုင်းဖန်ကြတဲ့အခါဆရာတော်ကြီးကမေတ္တာနဲ့သာတုံ့ပြန်ခဲ့ပါလေ။အဲ့ဒီနောက်ဆရာတော်ကြီးကသူ့ကိုလှုပ်ကြံသူကိုအပြစ်မယူဘဲတရားဟောလိုက်တာလှုပ်ကြံသူကဆရာတော်ကြီးထံအမှားကိုဝင်ချပြီးသင်္ကန်းစည်းကွက်တောင်းပါလေ။ဆရာတော်ကြီးကသူ့ကိုသင်္ကန်းစည်းပစ်လိုက်ပြီးသူ့နောက်ကလိုက်ပါဖို့ရအတွက်ခေါ်ဆောင်သွားခဲ့ပါလေ။အဲ့ဒီနောက်မှာတော့ထိုလှုပ်ကြံတဲ့သူဟာဆရာတော်ကြီးထံမှာတရားအားထုတ်ရင်းဒီနေ့မှာတော့ဆရာတော်ကြီးကိုဒီလိုလျှောက်ပါလေ။အရှင်ဘုရားတပည့်တော်ဟာအရှင်ဘုရားကိုလှုပ်ကြံခဲ့မိတဲ့အကုသိုလ်အပြစ်ဒဏ်ဟာဘယ်တော့မှကျေတော့မှမဟုတ်ပါဘူးဘုရားလို့ပြောထားပါလေဒီခါမှာလေဒီဆရာတော်ဘုရားကြီးကငါရှင်အဲ့လိုမဟုတ်ဘူးအလုတ်ခံရတဲ့သူကကျေနဲ့ရင်အပြစ်မဖြစ်ပါဘူးငါရှင်ကိုငါကျေနဲ့ပါလေလို့ဆရာတော်ကြီးကပြန်လည်ပြောခဲ့ပါလေဆရာတော်ကြီးရဲ့ဂုံကျေးဇူးတွေကဒီလိုမျိုးထူးခြားတဲ့အကြောင်းအရာလေးကိုရှာဖွေပြီးပြည့်တတ်တွေအတွက်တင်ဆက်ပေးလိုက်ရပါတယ်เนาะကျေးဇူးတော်ရှင်ဒေဝီဆရာတော်ဘုရားကြီးဟာမြမာတက်ကြီး1208ခုနရောလာဇန်း73ရဲ့အင်္ဂါနေ့မှာတပင်းမြို့နယ်ဆိုင်မြေရွာမှာဖွားမြင်တော်မူခဲ့ပါတယ်ခမဲတော်မှာဥထွန်းသာဖြစ်ပြီးမဲတော်မှာဒေါ်ကျုံဖြစ်ပါတယ်ငယ်မီမှာမောင်တက်ခေါင်ဖြစ်ပြီးအသက်15နှစ်ရွယ်မှာရှင်သာမဏေပြုရာဘွဲ့မီမှာရှင်ညာနာဒဇဖြစ်ပါတယ်ဆရာတော်လောင်းလျာဟာစာကြည့်ဝါသနာပါပြီးသာမဏေဘဝကပင်ယရုကဗျာနဲ့ကျမ်းစာများရေးသားပြုစုခဲ့ပါလေ။တက္ကရာ1228ခုကဆုံလာဇန်း6ရက်နေ့မှာဆိုင်မင်းရွာကျောင်းမကျောင်းတိန်တော်မှာဆရာတော်အရှင်နန္ဒကိုဥပဇေပြုပြီးယဟန်ဖြစ်ကိုရောက်တော်မူပါလေ။ထို့နောက်မန္တလေးရဏမုံနေပြည်တော်စံကျောင်း၌သတင်းသုံးနေစဉ်ဝီနီပါဠိတော်အထကထာများနဲ့အဘိဓမ္မာအထကထာ3ညံ့ကိုတင်ယူတော်မူပါလေ။1248ခုနှစ်မုံရမျိုးနီးလေဒီတော်ကြီးရဲ့မှာကျောင်း၌တည်ထောင်ကယဟန်သာမဏေများအားစာပေပို့ချခဲ့ပါလေ။ဆရာတော်ကြီးဟာပါရမီဒီပနီပါဝင်ဒီပနီကျမ်းပေါင်းများစွာကိုရေးသားပြုစုခဲ့ပြီးပရမတ္တဒီပနီလေဒီထီကာကိုမြန်မာနိုင်ငံဗုဒ္ဓဘာသာတမိုင်းမှာစာပေမှတ်တိုင်တိုင်းဖြစ်သူတည်တည်တိုင်းကအတိမတ်ပြုခံခဲ့ရပါလေ။ဆရာတော်ကြီးဟာလေဒီတိုက်ကိုတည်ထောင်ပြီးစာပေပို့ချတော်မူပြီးတဲ့နောက်1958ခုနှစ်လောက်ကစပြီးမြန်မာနိုင်ငံရဲ့ရဲ့ကိုလှည့်လည်ကြောက်ရွံ့တော်မူကဝိပဿနာတရားဟောကြားတော်မူခဲ့ပါလေ။နွားမြတ်သားစာရေးပြီးနွားသားရှောင်ကြရေးဟောပြောတော်မူခဲ့ပါလေမြန်မာနိုင်ငံရဲ့ရဲ့ကူတာမဏိများ1285ခုနှစ်မှာနိုင်ငံဗုဒ္ဓသာသနာပြုအသင်းကြီးတည်ထောင်ပြီးနိုင်ငံရဲ့ချားတိုင်းတော်စီကိုဗုဒ္ဓသာသနာပြန့်လည်ရောက်ရှိရေးအတွက်ကြိုးပမ်းခဲ့ပြန်ပါလေဤကဲ့သို့သာသနာတော်အတွက်အာသင်ခွန်လိုက်ကြိုးပမ်းအားထုတ်တော်မူခဲ့သဖြင့်1289ခုနှစ်ဇန်မိုးလာဇန်တရက်နေ့မှာမြန်မာနိုင်ငံအစိုးရရဲ့အက္ခမဟာပဏိတဗုဒ္ဓစိတ်ဆက်ကလူရန်ချင်းခံခဲ့ရပါလေ1983ခုနှစ်နှစ်တော်လာမှာမြန်မာပြည်ဘီရင်ကန်ကစာပေပါရဂူဒီလစ်ဘွဲ့ဆက်ကတ်လူရန်နာကိုခံယူတော်မူခဲ့ပါလေ1985ခုနှစ်ပထမဝါဆိုလာဇန်း15ရက်လပြည့်နေ့ဗုဒ္ဓနေ့2နာရီ30မိနစ်အချိန်မှာပြင်မနာမြို့မှာသတင်းသုံးတော်မူနေစဉ်သုတိကမ္မဇယုခြုံငင်းတော်မူပြီးဘဝနဲ့ထံပြန်လာတော်မူပါလေဒါကတော့ဆရာတော်ကြီးရဲ့ထေရဝါဒအကျင့်ပဲဖြစ်ပါလေလေဒီဆရာတော်ဘုရားကြီးသာမပေါ်ထွန်းခဲ့ရင်ဗုဒ္ဓဘိတ္တကတော်တို့ဟာလူသားမလို့လေ့လာဖို့ရာမြမစကပြေနဲ့ညာစွာနောက်ကျနေဦးမှာဖြစ်ပါလေလေဒီဆရာတော်ကြီးမပေါ်ထွန်းမီကဗုဒ္ဓရဲ့တတိပဌံတရားတော်ဟာလူသားမလို့ကိုမဆူထမ်းနဲ့ယဟန်တော်များပင်လာလာမြမထိုက်တန်းလို့ဆိုခဲ့ကြဘူးပါလေလေဒီဆရာတော်ပေါ်ထွန်းလာပြီးတဲ့နောက်တတိပဌံတရားတော်ယဟန်များသာမကလူသားအလုံးနဲ့ပါထိုက်တန်းတယ်လို့သာသနာစီကြီးကိုကျေလောင်စွာမြည်ဟီးစေခဲ့ပါလေဆရာတော်ကြီးဟာဘုရားရှင်ရဲ့ဘိတ္တကတော်တို့ကိုလူသားမလို့လေ့လာနိုင်ကြဇေယံသာမကကျင့်ဉဏ်ပွားများအားထုတ်နိုင်စီရန်မှာရှင်ကနေလင်းကနေဝင်းကနေကွင်းကနေဖြစ်အောင်ရေးသားလက်ညွန်ခဲ့သောကျမ်းဒီပဏီပေါင်း80ခန့်ရှိပါလေ
不然把大哥各把哥骗起的天下中的欧中的大的那阿扎尼基匹巴的牛奶里的都叫不哇大的那个但你问路通年到把昂楼那九个阿头的母给的都匹巴的下落也喵喵了的大的那一样的老哥他妈一样上面前面讲把大家因为苏亚那边爱个马哈巴尼的不是这种的阳光这个都也把他妈欧中公路上比利嘎的呀把这个找大伯青年是个钱看个亚都大的那你们你匹巴的阿龙叫家的阿拉干西亚基乌巴肯的西亚基古英阿罗路格巴勒大的那比你的维巴的那西亚基路哈雷迪摩根大的那就罗宗尼亚匹加巴的不然大的那罗的买马尼罗拉路天下拉美雷迪西亚罗朗尼亚古水波开眼，这边没有呢。三名员警嘛，没跑给巴的，没见俺要呢，就这样瞄，大家人呢皮巴的。个人不给那个，边家工表给的，西安路哈，得三安的员嘛，啥比啥点店家也，我奶奶他妈边，先他们的表给巴的。这是德拉吉，别的嘛，等下见，维提来有马蒂嘎，大路个他，也么个不他那好多见面个店家，他瞄给巴的。在这些年嘛，西雅罗乌克兰嘛，他妈别的民家个里拉增加个巴的，别的民家这么比，别的那不得的，啥大会面来有另外面个嘞，也大个巴的。工人往那边，他啥生意这么个增加钱，为啥我这个高于嘞，也大个巴的。嘛好，这些个嘛，就是的嘞，工人伢那的啥也来也会批巴的。你们都也很不都，但那些比多看嘛，三民员面对的看那对嘛，西雅罗。我奶奶那边我不在表个，要洗了不巴的。来里西亚罗边也也很白嘛，我娘那的啥皮巴的。来里西亚罗路靠着那木拉翁阿罗，先娘那的啥学习工教来嘛，昨天东沙瓦布吃了木尼人唐人亚里这些，这不来那对，蒙阳庙庙边也蛮细的。来里教来都，这怕的，这是啥的教起了木比，学习工教都没变了呗，这样阿头都木巴的。这位也很妙来的呀，来的多麻烦，沙瓦面不吃别的木烟，干那多热，尾巴子那多热，那没有这种个，没什么的，阿土多木个，土里阿麻烦，下罗鸡也碰干的，将来几面皮拉罗木瓦的，来的多来嘛，带到将来皮路，来的将来路，靠我隔壁，啥点地方多，新疆那都啥过来，来的下罗路，靠我那家姐皮巴的，来的下罗便宜哈，这位也很老肉啊，沙皮不吃别。沙皮江干面，一道标准的目前的，格么长的样，阿土钱，这样好钱，拿到那标准，上来不得给上面个，嘛阿么了啊，六年的家里个边，来里江来嘛是的，沙在那也很单个肉面多，到东一个锅肉来，可比六年的木巴的，来里小肉便宜，目前面哈，你妈比一个没叫要多钱面嘛，你每天东样来里江来几嘛是的。沙丁南这边也很面个，沙皮果然店家不差吧的。A 个上面比你江上面标准吧的，也很新入装满小台的钱嘛，江上面也得是吧的。江上也经过地段他里面西边，钱也一样的路，也当然不吧的。沙一来看，开两个大东边的西路，这边也很的吧个，开两枪也，这样就那样干个，一定全被他也吧的。来的小老爷沙一大哈，你妈把他那来来星星，那天昂也当然你批吧的。巴黎巴达，没等下不多，没等不多怎么样？下落叶叶丹的农民是要拉巴的，你妈这个逼呢？但呢叶丹讲，培养好比的嘛，前面个拍手都哈，小个呢下坠家比，这个哈里个人民来对撇水巴的，这路撇水的嘛，下落撇水，当然啦，比巴黎庙多工艺精美，撇巴罗的。